Hello, Mingla. I don't know if you have a professional decision making process. I don't know if you have a professional decision making process. I don't know if you have a professional decision making process. I don't know if you have a professional decision making process. I don't know if you have a professional decision making process. I don't know if you have a professional decision ပြည်ကြမြင်ကြပြီးတဲ့အတိုင်းပဲဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီလောက်လောက်ဒီဘဝမှာအရေးကြီးတဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ဘယ်လိုချမလဲအဲ့တော့ကိုကျွန်တော်ဒီမှာအချက်6ချက်လေးကျွန်တော် သူနဲ့ပတ်သက်တဲ့သတင်းချက်လက်တွေအားလုံးရနိုင်မြန်နီးလဲအားလုံးကျွန်တော်တို့သတင်းချက်လက်တွေစုပါအဲ့တော့ဟုတ်ပြီစုပြီးတော့ရနိုင်တဲ့သတင်းချက်တွေအားလုံးကိုကျွန်တော် အတုံးတက်ပြီးရတဲ့နောက်မှာကျွန်တော်တို့ကဖြည့်ရှင်းနိုင်တဲ့နီလန်းမျိုးတွေကိုကျွန်တော်တို့ရှာရမယ်ဒက်ဖလော့အော့ပရှင်ဖြည့်ရှင်းနိုင်တဲ့နီလန်းတွေကိုကျွန်တော်တို့ဆွတ်ထုတ်ရမယ်ဆွတ်ထုတ်ပြီးရတဲ့နောက်မှာအကောင်းဆုံးတဲ့အသင့်တော်ဆုံးလို့ထင်တဲ့နီလန်းတစ်ခုကိုကျွန်တော်တို့ရွေးချယ်ပြီးတော့အသုံးပြုမယ်ရွေးချယ်အသုံးပြုပြီးရတဲ့နောက်မှာကျွန်တော်တို့ကမော်နီတာဆက်အောက်ခံရတဲ့
calorie ရလက်ကိုပြန်ကြည့်အဲ့တော့ဒီလိုဆုံးဖြတ်ချက်မျိုးချလိုက်တယ်ဆိုရင်ကျွန်တော်တို့တေးကြပါအောင်အမှားနည်းသွားမယ်လို့ကျွန်တော်လည်းယုံကြည်ပါတယ်အဲ့တော့ဒီဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိမယ်လို့ကျွန်တော်လည်းယုံကြည်တယ်အဲ့တော့အကျိုးရှိရဆိုရင်ကျွန်တော် like and share ပြုလုပ်ပေးလို့ရပါတယ်နောက်နေ့တွေမှာလည်းကျွန်တော်ဒီတက်ကောင်းတဲ့မိတ်ဆွေတို့အကျိုးရှိမဲ့ဗီဒီယိုတွေကိုကျွန်တော်ဆက်လက်ပြီး share လုပ်သွားမှာဖြစ်ပါတယ်အဲ့တော့အားလုံးကျေးဇူးများတင်ပါတယ်ကျွန်တော်ကတော့ဆိုလင်းထုံးမှာအဆွမ်းကြီးရပါ Bye-bye.